နေဆုံးလောက်ခလာစာတတ်မှတ်နိုင်မှုအစိုးရဆောင်ရွက်နေတာအချင်းချာနေတာမှုဒီကိစ္စကိုမြန်မြန်တတ်မှတ်ပေးဖို့ပြည်ထောင်စုလွှတ်တော်နာယကသူရဦးရွှေမန်းကအေဘရန်၂၄ရက်မှာတိုင်းဒါယာစက်မှုဆောင်မှာရန်ကုန်အစိုးရအလို့ရှင်တဲ့အလို့သမားတွေကိုတွေ့ဆုံပြီးပြောခဲ့ပါတယ်အလို့သမားပြည်ထနာတွေကိုဦးမြင့်စွေကင်တွေတဲ့အပေါ်အလို့သတိပေးခဲ့တယ်လေအလို့တစ်ခုလုပ်တဲ့အခါမှာယာနုံးပြည်ပြည်ပြည်စုံ
ဒီကနေ့ဒီနေ့ကိုအစိုးရကိုဥတီပြီးသူရဥွှေမန်းကပြောခဲ့ပါတယ်။မှားမှာကြောက်လို့တွန်းဆုံနေရင်ဘယ်တော့မှအလုံးမဖြစ်ဘူးလို့သူကဆိုပါတယ်။ အလုသမားအလုရှင်ပရိပခါတွေဖြစ်နေတာကိုလက်တွေ့ကြကြထိရောက်အောင်ဖြေရှင်းရမှာရန်ကုန်တိုင်းအစိုးရကိုယ်တိုင်ဖြစ်ပြီးအနည်းဆုံးလုခလာစာတတ်မှတ်ရေးအချိန်ကြန့်ကြာနေတာဟာပြည်ထနာကိုမီးမွေဖန်တီးတယ်လို့ဖြစ်နေတယ်လို့သူကထောက်ပြခဲ့ပါတယ်။အနည်းဆုံးလိုအားကတတ်မှတ်ရေးဥပဒေကိုနှစ်ဖောက်၃၀ကပြဋ္ဌာန်းထားပေမဲ့ဘလောက်ပမာဏတတ်မှတ်မယ်ဆိုတာအစိုးရကအခုထိမတတ်မှတ်နိုင်သေး
ာထက်မနည်းဘူးအကြံပြုဆွေးနွေးခဲ့တယ်လို့အထက်ချုပ်လူသမားတမကဥက္ကဋ္ဌကိုပြည့်ဖြူအောင်ကပြောပါတယ်ဒီနေ့ဆွေးနွေးပွဲဆိုတာအနေဆုံးခါချင်းနေဆိုတာတက်တယ်လူချင်းလူသမားတွေရဲ့အချိန်ကလာဆိုတာအနေဆုံးခါချင်းနေပတ်သက်လို့ကျွန်တော်ဆွေးနွေးရပါတယ်ဒီမှာကျွန်တော်တို့ရလက်ကောင်းတွေပြောလို့ရပါတယ်ရလက်ကောင်းဆိုတာကျွန်တော်2013ကနေစပြီးတော့အနေဆုံးခါချင်းကိုပေါ်တဲ့ချိန်မှာကောင်းတဲ့တင်းထုတ်တယ်2014ဒီဒီမှာကျွန်တော်တို့ဒီဖြစ်တော်ကြတယ်ဒီမှာချိန်ပါတယ်ဒါနဲ့အချိန်မှာကျွန်တော်တို့တွေ့ရချင်းပြည်ပြည်နောက်ပိုင်းမှာဒီလိုမျိုးပြည်ပြည်နောက်ပိုင်းမှာကောင်းတဲ့ပုံစံမျိုးတွေတူတဲ့ဆက်ဆံလာတယ်ဆက်ဆံလာတဲ့အတွက်ကြောင့်ဒီဘက်အတွက်ကြိုးစားတယ်ဖြစ်ပါစေဒီတွေ့ဆုံမှုကိုအလုသမားဒုတိယဝန်ကြီးဒေါ်ဝင်းမော်ထွန်းရန်ကုန်တိုင်းဝန်ကြီးချုပ်ဦးမြင့်စွေနဲ့အတူအလုသမားသမဂ္ဂပေါင်း50ကျော်ကကိုယ်စားလှယ်တက်ရောက်ခဲ့ပါတယ်သူရဦးရွှေမန်းဟာလှိုင်းတရားဆက်မှုစုံကိုမနစ်ကဒီဇင်ဘာမှာပထမဆုံးလာခဲ့ပြီးအခုတော့ဒုတိယအကြိမ်လာတာလည်းဖြစ်ပါတယ်